လုံးမမင်္ဂလာပါကျွန်တော်ဒီနေ့ ID နီးပညာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဟိုသင်ခန်းစာလေးတစ်ခုကိုတင်ဆက်มาဖြစ်ပါတယ်အဲ့ဒါတော့ဒီကျွန်တော်တို့ရဲ့ application တွေပေါ့နော်ဟို application တွေကိုကျွန်တော်အနေနဲ့ shortcut key အသုံးပြုပြီးတော့ခေါ်လို့ရတဲ့နီးလမ်းတစ်ခုကိုကျွန်တော်အနေနဲ့ပြောပြပေးมาဖြစ်ပါတယ်အလုံးမဲ့ကျွန်တော်ဥပမာအနေနဲ့တခုပြောပြပေးပါမယ်เนาะဒါကျွန်တော်ကဒီ virtual window မှာပြတာဖြစ်တဲ့အတွက်ကျွန်တော်မှာဒီ application ကအများကြီးမတင်ထားဘူးပေါ့เนาะကျွန်တော်ဆက်အနေနဲ့ hard disk မလောက်လို့ပေါ့အလုံးသိကြပါတယ်ကျွန်တော်တို့ကွန်ပျူတာမှာလက်ရှိသုံးနေတဲ့ကွန်ပျူတာပါเนาะကျွန်တော်တို့ရေ Microsoft ကိုခေါ်ခြင်းရင်ကျွန်တော်တို့ရဲ့ icon ကို double click မနှိပ်ဘဲနဲ့ကျွန်တော်တို့ window ဆိုပြီးရောရိုက်လိုက်တာနဲ့ကျွန်တော် Microsoft ကျွန်တော်တို့ရဲ့ word ပေါ့เนาะကျွန်တော်တို့ကြာလာတာတွေ့ရမှာပါ Microsoft ကိုပေါ့เนาะဒါဆိုရင်ကျွန်တော်တို့ရဲ့ဒီ remote ကနေပြီးဒါကျွန်တော်တို့ shortcut လေးနဲ့ဒါခေါ်လိုက်တာပေါ့နော်ကျွန်တော်တို့ Microsoft Word ကိုဒီလိုပုံစံမျိုးလေးအသုံးပြုတာအားလုံးတွေ့ကြပါမှာ Okay ဒါ Microsoft Word ခေါ်တာပေါ့နော် Microsoft Word မဟုတ်ဘဲနဲ့ကျွန်တော်တို့ Photoshop ပဲဖြစ်ဖြစ် Page Maker ပဲဖြစ်ဖြစ်ဒီလိုနီးလမ်းနေနဲ့ကျွန်တော်တို့ခေါ်လို့ရပါတယ်အဲပြီးတော့ကျွန်တော်တို့ Excel ပေါ့နော်ဒါဆိုရင်ကျွန်တော် Excel လို့ရက်လိုက်တယ်နော် Excel လို့ရက်လိုက်တာနဲ့ကျွန်တော် Excel form လေးတစ်ဖောင်တက်လာတယ်ဒီလိုကျွန်တော်တို့ shortcut key လေးနဲ့အသုံးပြုလို့ရဖို့အတွက်ကိုယ်စိတ်ကြိုက် application တွေကိုဖန်တီးလို့ရပါတယ်။ Okay အဲ့ဒီဖန်တီးတဲ့နီးလမ်းလေးတစ်ခုကိုကျွန်တော်အနေနဲ့ sharing လုပ်ပေးမှာဖြစ်ပါတယ်။ဒါကျွန်တော်ကတော့ excel လို့ရက်လိုက်တာပေါ့နော်။ခုနကကျွန်တော် winword ပေါ့နော်။အားလုံးမှတ်ထားလို့ရပါတယ် winword ။တခြားဟို application တွေကိုလည်းကိုယ်စိတ်ကြိုက်တကယ်လို့ကိုယ်ခေါ်ကြည့်လို့မရဘူးဆိုရင် photoshop ဆိုလည်းခေါ်လို့ရပါတယ်နော်။အကုန်ရပါတယ် application တွေက။ကျွန်တော်တို့အနေနဲ့ဖန်တီးထားလို့ရပါတယ်။ Okay အဲ့ဆိုကျွန်တော်ဟုတ်မှန်နေတယ်ကျွန်တော်ပြပေးပါမယ်ကျွန်တော်ကဒီ firefox ပေါ့နော်ဒီ firefox ကိုကျွန်တော်ဒီ double click ram ပြီးကျွန်တော်မဖွင့်ချင်ဘူးခုနပြောတဲ့ကျွန်တော် shortcut လေးလုပ်မယ်အဲ့တော့ shortcut ကိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် ff ဆိုပြီးကျွန်တော် firefox ပေါ့နော်အတူကောင်းနေကျွန်တော် ff ဆိုပြီးရိုက်ကြည့်မယ်ကျွန်တော် ok နှိပ်ကြည့်မယ်မတက်လာပါဘူးနော် error တက်ပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ shortcut ကိုမဖန်တီးထားပါဘူးနော် ff ok error တက်တယ်အဲ့တော့ဒီ firefox ကြီးမကြလာပါဘူး ok ကျွန်တော်အဲ့ဆိုရင်ဒီ ff ကိုရိုက်လိုက်တာနဲ့ firefox ကိုဖွင့်အောင်ကျွန်တော်အနေနဲ့လုပ်ပါမယ် ok ဒီဒီအားလေးကိုကျွန်တော်နေဖန်တီးပြပါမယ်။အဲဆိုကျွန်တော်တို့ကွန်ပျူတာမှာ regulate ထောက်လိုက်မယ်။ကျွန်တော်တို့ဒီမှာ new နေရာမှာအဲဒီမှာ shortcut ဆိုတာရှိပါတယ်နော်။ကျွန်တော်ဖြည်းဖြည်းချင်းသွားပြပါမယ်နော် new regulate new shortcut shortcut ဆိုရင်ဒီမှာကျွန်တော်သူ့အနေနဲ့ location လာမိပါပြီ။မှာ location လာမင်းဆိုရင်ကျွန်တော်တို့ဒီ firefox ကို installation လုပ်ထားတဲ့ location ကိုကျွန်တော်နေနဲ့ရွေးပြမှာဖြစ်ပါတယ်။အဲတော့ကျွန်တော် browse လုပ်လိုက်မယ်။အဲတော့ဒီ firefox ကိုကျွန်တော်တို့ကအဲဘာမှလုပ်ထားလဲဆိုတော့ကျွန်တော်တို့ c အောက်မှာနော်Windows C ပေါ့ Windows partition C ပေါ့နော် Windows အောက်မှာကျွန်တော် program file ရှိပါတယ်ကျွန်တော်တို့ installation file နေနော် program အောက်မှာ cc cleaner ရေးပါရှိပါတယ်ဒီမှာရှိပါတယ်နော်အာဒီမှာ office တွေရှိပါတယ် Mozilla Firefox ဒီမှာတွေ့ပါပြီ Mozilla Firefox ကျွန်တော်ဖြည့်ချမယ်ဆိုရင်သူ့ icon လေးပဲပြန်လိုက်ရှာပါမယ်နော်သူ့ icon လေးကိုသူ့အောက်မှာကျွန်တော်ရှာကြည့်မယ်အများကြီးပဲပေါ့နော် file ကတော့နည်းနည်းတော့စိတ်ရှိအော်ဒီမှာတွေ့ပြီ Okay ဒီမှာ Firefox ကိုတွေ့ပြီဒါဆိုကျွန်တော်ဒါလေးကိုရွေးပြပါမယ်နော်တခြား icon ရွေးလို့မရပါဘူးအဲ့တော့ဒါလေးကိုရွေးပြမယ် Okay နှိပ်လိုက်မယ်ဒါဆိုရပြီเนาะအဲ့ဆိုပြီးရင်ကျွန်တော်တို့ next သွားမယ်ဒီမှာကျွန်တော်တို့ကခုနပြောရဲ့ shortcut name ကိုယူရမှာဖြစ်ပါတယ်ကျွန်တော်တို့ shortcut ကခုနကျွန်တော်တို့ ff လို့ရိုက်လိုက်တာ ਨੇ အာဒီ firefox ကြီးပေါ်လာစေချင်တယ်ဟောเนาะဒါဆိုရင်ကျွန်တော်ဒီမှာအရင်လွယ်ပါတယ် ff နှလုံးနဲ့ရိုက်လိုက်မယ် okay ပြီးရင်ကျွန်တော်တို့ finish ဒါဆိုရင်ကျွန်တော်တို့ဒီ firefox နဲ့ဒီ shortcut ချင်းပုံစံတူရဲ့ဒီမှာကျွန်တော်တို့เนาะ ff ဆိုရဲ့ program လေးတစ်ခုရောက်နေပါပြီဒါဆိုရင်မပြီးသေးပါဘူးเนาะဒါကိုကျွန်တော်တို့ copy ကူးလိုက်မယ်copy ကူးပြီးတော့ကျွန်တော်တို့က system 32 out ကိုကျွန်တော်တို့အနေနဲ့ paste လုပ်ပြရမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ run ပါပါဒီမှာကျွန်တော်တို့အရင်လွယ်ပါတယ်เนาะ system 32ဆိုကျွန်တော်ရလိုက်မယ်เนาะဒီမှာ run box မှာ system 32เนาะအားလုံးတွေ့ကြပါတယ် system 32 okay ကျွန်တော်တို့ခုနကကျွန်တော် copy ကူးခဲ့တယ်เนาะဒါပေမဲ့ကျွန်တော်ပြန်ပြပေးပါမယ်ဒါလေး copy ကူးမယ် copy ဒီဘက်မှာကျွန်တော်တို့ paste လုပ်မယ်โอเคကျွန်တော် ff ရိုက်ကြည့်မယ်သူ file เนี่ยเนเน่မြားတော့เนาะဟိုเนเน่တော့စိတ်ရှည်ရမယ်ရောက်သွားပါပြီเนาะအမှန်တကယ်တော့ကျွန်တော်ကဟိုမြင်တာထင်တာရှိအောင်ကျွန်တော်ပြပြီးมาဖြစ်ပါတယ်โอเคမြားလိုက်တော့ file เนี่ยဟောမရတော့โอเคဘယ်လိုရှာပြရမှာမသိတော့ဟောဒီမှာတွေ့ပါပြီเนาะချက်လိုက်မှာမတွေ့တော့ဒီမှာ ff ဆိုတာရောက်သွားပါပြီเนาะโอเคဒါတော့အဲ့ဆိုခဏလောက်ပြေးလိုက်မယ်ကျွန်တော်ခုန RAM box ကနေပြီးတော့ခုနပြောတဲ့ FF ကျွန်တော်ပထမဆုံးကဟိုဘာမှမလုပ်ရသေးဘူးเนาะဘာမှမလုပ်ရချင်းဘာဖြစ်လဲဆို error တက်တယ်ပေါ့အခု FF ကိုနှိပ်ကြည့်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့အသုံးပြုခြင်းနဲ့Mozilla Firefox ကြာလာပါပြီဖြစ်ပါတယ်เนาะအဲဆိုရင်ကျွန်တော်တို့ကဒီ Google Search Engine တွေမှာကိုကြိုက်တဲ့ဟာကိုအသုံးပြုပြီးကျွန်တော်တို့အနေနဲ့ရှာလို့ရပြီဖြစ်ပါတယ်เนาะ okay
ဒီနီးလန်းအတိုင်းပဲတခြား application တွေပေါ့နော် CC cleaner ပဲဖြစ်ဖြစ် Google Chrome ပဲဖြစ်ဖြစ်ဒါမျိုးလေးရှိနေကျွန်တော်တို့အနေနဲ့လုပ်လို့ရပါတယ်နော်လုံးကြီးကအရန်လွယ်တယ် right click ထောက်မယ်နောက်တစ်ချိန်ကျွန်တော်ပြန်ပြောပြပါမယ်ပြီးတော့ shortcut သွားမယ်ပြီးရင် location မှာ location ယူမယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ fs ဆိုတဲ့နာမည်လေးကိုပေးမယ်ပြီးရင်ဒါလေးကိုကျွန်တော်တို့ copy ကူးလာမယ်နော် right click copy ကူးပြီးတော့ကျွန်တော်တို့ရဲ့ဒီ system 32 အောက်ကိုကျွန်တော်တို့ SYSTE ရဲ့ system 32เนาะ32 byte အနောက်က system မဟုတ်ပါဘူးကျွန်တော်တို့ဖွင့်ပြီးတော့ဒီထဲကိုကျွန်တော် paste လုပ်လိုက်မယ်ပေါ့ paste လုပ်လိုက်လို့ရှိရင်ကျွန်တော်တို့ shortcut အတိုင်းပဲအသုံးပြုလို့ရပါပြီဒီမှာကျွန်တော်တို့ ff ပြန်ရိုက်မယ်ဆိုရင်အဆင်ပြေသွားပါပြီเนาะဒါဆိုတက်လာပါပြီဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့အားလုံးပဲနားလည်ကြမယ်ရှင်းကြမယ်လို့လည်းထင်ပါတယ်ကိုကြိုက်တဲ့ application တွေကိုလည်းဒီကိုကိုတိုင်းမီ shortcut လေးဖန်တီးနိုင်မယ်လို့လည်းထင်ပါတယ်ကျွန်တော်ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာနေရှင်းထားပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်